你苦嘛拿来来的，还有几条来的，其实我来家嘛，冬天来都得老水生的那是不是？0 နဲ့ -2 ပေါ့ဒီတော့မှကျုံးရှိငါအလိုစဉ်းစားပြီးတဲ့အတွက်ငါကျေးဇူးတင်ပါတယ်ငါငါရဲ့အမြဲတမ်းတကယ်ချင်းကောင်းမှာဟာငါတို့တွေကခေတ်ပညာတတ်တဲ့လူငယ်တွေပဲဟာနှလုံးသားနဲ့အုံနောက်ကိုခွဲခြားပြီးနားလည်ပါတယ်ဖြစ်ချင်တာဖြစ်မလာမဲ့လောကရန်နဲ့သွားနေရမယ့်စိတ်ကိုအပိုင်းခြားထားပါတယ်သွားရမယ်နော်နေအားလုံးစင်ပြေပါစေလို့ငါဆုတောင်းပေးပါဟာခုဝင်လာတဲ့စစ်ကြောမလွယ်ဘူးစီဝါဘာလို့မလွယ်ရလဲသူတို့ကအသက်မပါလို့လားသေမှာတော့ကြောက်တက်မှာပါငါပြောတာအဲ့မှာပါတဲ့စစ်ကြောမူကွာဟာလေသူတို့ကလက်ဆက်ပဲပါလို့လားဒါမှမဟုတ်ဒီကောင်6ယောက်ကမိုင်းနဲ့ခံနိုင်လို့လားငါကြားတာတော့ဒီကောင်ကဒီနေသားလို့ကြားတယ်ဒီကောင်ရဲ့နာမည်ဘယ်သူလဲဆိုတော့ငါလည်းသိချင်မသိဘူးအေးဘာပဲဖြစ်ဖြစ်ကွာငါရဲ့ဂွင်ထဲကိုဝင်လာလို့ကတော့တကောင်းမှတက်ရှင်ရမထားဘူးအားလုံးတက်ပြရမှာငါရဲ့တောင်းမယ်ဟိုနေ့ကပဲဒီကောင်လေးမိုင်းနှလုံးစားပြီးတော့တယ်ဟဲ့အဲ့ဒါစစ်ကြောမူရွာတွေကနွားတွေဒါစောမွေမင်းဘာလို့လဲလဲမမိုင်းအောင်လားလေဟဲ့စစ်ကြောအရန်နတ်နေပြီကွာအရင်ကတော့မဟုတ်ဘူးပြည်စကားလည်းအရန်ပြောတော့ဒီကောင်လေးပြင်းလိုက်တာအရန်တော်တယ်ဘာပဲဖြစ်ကွာမင်းလဲလဲမမိုင်းအောင်ငါလုံးဝမချင်နဲ့ဘူးဟိုတကလည်းမင်းရွာသားတွေကိုတတ်ပြီးပြီမင်းတက်တာတလွဲတွေကြီးပဲဘာမှမဆိုင်တဲ့ရွာသားတွေကွာဟဲ့တလွဲတဲ့ချောပြတယ်ငါစောက်ပြတာဟဲ့မင်းစောက်သက်ကိုပိတ်တာနော်တော်ထဲမှာပေါင်ပေါင်ပေါ့ဒါတော့မင်းပထွေးတွေကြားဝိုင်းနော်အားလုံးမတတ်ဘူးမယ်မင်းနားလဲလားဟဲ့ခွဲရမှာလားတော့ဟဲ့တော်မယ်အိုင်မီကိုအခုတာ
တာစောစေးဝါပဲ ဖေးဘုံတို့အသက်ရှင်နေသေး ဒီညီကိုမင်းချစ်တယ်လို့ငါလည်းချစ်တာပဲဒါပေမဲ့ငါဒီတိုင်းပြည်တစ်ခုလုံးကိုချစ်တာကွာမင်းလက်ကရင်လူမျိုးငါလက်ကရင်လူမျိုးပဲမင်းကရင်လူမျိုးကိုချစ်တယ်လို့ငါလက်ကရင်လူမျိုးကိုချစ်တာပဲအေးဒါပေမဲ့ငါမင်းတို့ကုလူမျိုးတစ်ခုတည်းကိုကွက်ပြီးချစ်တာမဟုတ်ဘူးကွာဒီတိုင်းပြည်တစ်ခုလုံးပေါ်မှာရှိတယ်တိုင်းရင်းသားအားလုံးကိုချစ်တာ မင်းငါ့ဘောက်တာလာပြောနေရတယ်မင်းတို့မှလည်းရည်ရွယ်ချက်ရှိတယ်လို့ငါတို့မှလည်းရည်ရွယ်ချက်ရှိမင်းငါ့ကိုတတ်လိုက်စမ်းကွာစီဝအမှားနဲ့အမှန်ကြားရမှာနိုင်ငံဘာပါလေးတစ်ချက်ပဲရှိတယ်အေးစေနာချင်းတူကြတယ်ဆိုပေမဲ့မင်းတို့ရဲ့အတ္တတွေတကြီးနေတယ်အဲ့နိုင်ငံဘာပါလေးတစ်ချက်တည်းကိုဖောက်မထွက်နိုင်တော့မင်းတို့ရဲ့အတ္တတိတ်ကိုအစွန်းရောက်နေတယ် အဲ့ဒါတွေငါနားမလဲဘူးမင်းတို့တွေချစ်တဲ့တန်ရောစင်ရှိတဲ့လူတွေစုံရှုံရတယ်လို့ငါတို့ဘက်ကလည်းစုံရှုံရတာပဲတိုက်ပွဲမှာမင်းဥယျင်မင်းတက်ငါဥယျင်ငါမင်းကိုတတ်မှာပဲအဲ့ဒါငါရဲ့ဆုံးဖြတ်ချက်ပဲ ကောင်းပြီစီဝါမင်းပြောသလိုမျက်လုံးတစ်လုံးအတွက်မျက်လုံးတစ်လုံးလက်တစ်ဖက်အတွက်လက်တစ်ဖက်ဆိုရင်မင်းမမတိတ်နေတဲ့အကျိုးတွေသိများနေပြီနော် ပါလေမင်းကမင်းတငယ်ချင်းခိုင်ဝင်းအတွက်ငါ့ကိုကလစ်စားချချင်တာလား ဒီအဲ့ဒါဆိုလို့ရှိရင်တော့ငါရဲ့သဘောထားကြီးတိတ်ကိုကျင်းမြောင်းသွားပြီမယ်မင်းကြောင့်ဒီမြေမှာဆုံးခဲ့တဲ့သွေးတွေမင်းကြောင့်ဒီမြေမှာကြာခဲ့တဲ့မျက်ရည်